လူတယောက်အတွက်အတိတ်နဲ့အနာဂတ်ဘယ်ဟာပိုအရေးကြီးလဲလို့မေးရင်တော့အနာဂတ်လို့ဖြစ်ရတဲ့သူကများပါလိမ့်မယ်။အနာဂတ်ဆိုတာကပြင်ဆင်ခွင့်ရတဲ့အရာဖြစ်ပြီးတော့အတိတ်ဆိုတာကတော့ပြန်လည်ပြင်ဆင်ခွင့်မရတော့တာခြံလေးဖြစ်ပါတယ်။ဒါပေမဲ့အတိတ်မရှိဘဲပြစ်ဆုံးပန်ဆိုတာဖြစ်မလာနိုင်တယ်လို့ဒီနေ့မရှိဘဲလည်းမနှံ့ဖြန်ဆိုတာရှိမလာနိုင်ပါဘူး။အရာအားလုံးကဆက်ဆက်နေကြတာပါ။ဒါကြောင့်လူတယောက်အကြောင်းပြောတဲ့အခါအတိတ်မှာဘယ်လိုဖြစ်တန်းခဲ့တယ်ဆိုတာကိုရောအနာဂတ်မှာဘယ်လိုဖြစ်တန်းသွားမလဲဆိုတာကိုပါတွေးကြည့်ကြရမှာပါ။တချို့လူတွေမှာတော့စိတ်ဝင်စားစရာကောင်းတဲ့အတိတ်ရောစောင့်ကြည့်ခြင်းစရာကောင်းတဲ့အနာဂတ်ရောရှိနေတတ်ကြပါတယ်။ဒီလိုလူသားမျိုးတွေကတယောက်ကတော့ Alexander Arnold ပါ။ဟုတ်ပါတယ်။ Liverpool အသင်းရဲ့ Premier League ရဲ့ကျယ်ပွင့်စားသမားပါ။ Premier League ရဲ့ဂိုးဖန်တီးမှုအများဆုံးနောက်ခံလူတယောက်ပါ။ဒါပေမဲ့နောက်ခံလူလို့တစိမ့်ကဲ့ရင်မှားရလို့ကန့်ကွက်နိုင်သူလည်းဖြစ်ပါတယ်။ကိုယ်လည်းလူဖြစ်လဲကစားရလေရှိရဲ့အတွက်ကြောင့်မှာဒီရသူကအနာဂတ်မှာနောက်ခံလူအဖြစ်ရည်တည်သွားရမှာလားကိုယ်လည်းလူဖြစ်ရည်တည်သွားရမလားဆိုတာကိုတော့စောင့်ကြည့်ရမှာဖြစ်သလို real thing ကိုယောက်သွားမလားဘောလုံးအသင်းပိုင်ရှင်ဖြစ်လာမလားဆိုတာကလည်းစောင့်ကြည့်ခံရပါတယ်ပြီးတော့ချစ်သူတစ်ကဘယ်သူဖြစ်လာမလဲဆိုတာကိုရောပေါ့အနုရဲ့အတိတ်မှာစိတ်ဝင်စားစရာကောင်းတာကတော့ကဘာကျော်ရီနဲ့ပတ်သက်ဆက်နွယ်မှုပါပဲ။တကယ်တော့အနုကမန်ချက်စတာယူနိုက်တက်ကစားသမားဖြစ်လာတဲ့သူပါ။အနုရဲ့အမေဘက်ကအဖွားကမန်ချက်စတာယူနိုက်တက်ကနေဝင်ကြီးပြားကြီးဖာဂူဆန်ရဲ့အချစ်ဦးဖြစ်ခဲ့ပူပါတယ်။ဒါကိုဖာဂူဆန်ကိုယ်တိုင်သူ့ရဲ့အထုပ်ပတ်တိစာအုပ်ထဲမှာဖွင့်ဟခဲ့တာပါ။ဖာဂူဆန်ရဲ့ဆယ်ကျော်သက်ဘဝမီးမရတဲ့အချစ်ဇာတ်လမ်းတစ်ပုဒ်ဆိုပါတော့။သူတို့18လလောက်တွဲပြီးတော့မှလမ်းခွဲခဲ့တာဖြစ်ပြီးတော့အာနိုရဲ့အဖွားကအမေရိကန်ကိုပြောင်းသွားခဲ့တာပါ။အာနိုရဲ့ဦးလေးဂျွန်အလက်ဇန်ဒါကတော့အခုချိန်ထိမန်ချက်စတာယူနိုက်တက်အသင်းမှာအကျွင်းရေးမှုရာတွေနဲ့အလုပ်လုပ်နေရပါ။ဒီလိုဆက်ဆက်မှုတွေရှိနေပြီးမဲ့လီဗာပူးမြို့မှာမူရဲ့အာနိုကတော့လီဗာပူးကစားသမားပဲဖြစ်လာခဲ့ပါတယ်။သူနဲ့ပတ်သက်ခဲ့ဘူးတဲ့နောက်ထပ်နာမည်ကျော်တဦးကတော့စစ်တုရင်ကမ္ဘာချန်ပီယံဖြစ်တဲ့မက်ဂနက်စ်ကာဆင်မှာ2018မှာပြုလုပ်ခဲ့တဲ့ဖိတ်ခေါ်ပြိုင်ပွဲတစ်ခုမှာအာနိုအနေနဲ့ကာဆန်နဲ့အတူစစ်တူရင်ကစားခဲ့မှုပါ诶18ကွက်ရွှေ့ပြီးအပီးမှာအရှုံးပေးခဲ့ရပေမဲ့ဘောလုံးကစားတဲ့အခါပြိုင်ဘက်ထက်2ကွက်3ကွက်လောက်ကျုံမြင်နေအောင်စစ်တူရင်ကစားနေရသင်စားပေးနိုင်ခဲ့တယ်လို့အာနိုကပြောခဲ့မှုပါ诶နောက်ထပ်ကဘာကျော်တစ်ယောက်ကတော့ဗြိတိန်တယောက်ဆောင်ဖြစ်တဲ့ဂျူလော့ပါသူသမီးအိုင်ရန်လော့နဲ့ချစ်သူတွေဖြစ်ခဲ့ကြတာပါတယောက်တော့တိုင်းဝိုင်းကြကြည်ပြင်းပြီးတော့ဟော့ဟော့ရန်ရန်ဖြတ်တန်းလာခဲ့တဲ့အိုရီလော်နဲ့အာနိုတို့ချစ်သူဖြစ်ခဲ့ပုံကတော့နည်းနည်းလေးစမ်းကြည့်သလိုပါပဲတကယ်တော့ချစ်သူကလွယ်ရင်အားလုံးပြည့်စုံတဲ့ဘဝအခြေအနေကိုပိုင်ဆိုင်လာပြီးဖြစ်တဲ့အာနိုကတော့အောင်သွဲတော့ application တစ်ခုတွေကနေအချစ်ကိုရှာပုံတော့ဖွင့်ခဲ့တာပါအဲ့မှာတောင်ပန်ကျိုးနေရဲ့ဇယမလေးနဲ့ကရင်ပြတ်နေရဲ့ကြောင်လေးစုံစည်းခဲ့ကြတယ်လို့ပြောရင်ရင့်တီးလို့ရများကြသွားမလားဘလို့ပဲပြောပြောသူတို့ချစ်ခဲ့ကြတွဲခဲ့ကြပါတယ်အာနိုနဲ့ Iron Law တို့ချစ်ခဲ့တွဲခဲ့ကြပါတယ်ဘာပေတို့ scan ချိန်မှာသူတို့ပြောပါခဲ့ကြပါတယ်သူတို့နှစ်ဦးချစ်နေကြကြောင်းကိုတစ်ဘာလုံးသိအောင်ကြည်နူးဝယ်ပုံရိပ်တွေနဲ့သူတို့အတီးပြုအတီးပြုခဲ့ပါတယ်။အဲ့ဒါကတိတ်မကြာလသေးရဲ့ပြီးခဲ့တဲ့နေရာဒီမှာပါ။ဒါပေမဲ့သူတို့နှစ်ယောက်ရဲ့ချစ်ခြင်းဟာကြာရှည်ထားမခံခဲ့ပါဘူး။စက်တင်ဘာလမှာပဲခွဲခွာခြင်းပြုလာမှာရပ်နားခဲ့ပါတယ်။ညှိယူလို့မရတဲ့ဘဝအခြေအနေတွေကြောင့်လို့နှီးဆက်သူတွေကတုံ့တက်ခဲ့ကြတာပါ။အချစ်တဲ့အရေးကြီးရာတွေကိုကိုအာယုံဆိုင်နိုင်ဖို့လို့လည်းခင်ကြီးပေးခဲ့ကြပါတယ်။လီဗာပူးအသင်းမှာပဲရိုးမြေကြဆက်နေသွားမလားပိုကောင်းတဲ့အခွင့်အလမ်းတွေကိုရယူသွားမလားဒါကတော့အာနိုအတွက်အရေးကြီးဆုံးဖြတ်ရတော့မယ့်အခြေအနေပါပြီးတော့ဘောလုံးကလပ်အသင်းတစ်သင်းကိုဝယ်ယူပြီးတော့အနာဂတ်အတွက်ရင်းနှီးမြှုပ်နှံမှုပြုလုပ်ဖို့ရည်ရွယ်ထားတာကိုလည်းလက်တွေ့အကောင်အထည်ဖော်ဖို့အသင်းကျော်ဆုံးကလည်းလက်ရှိအချိန်ပါပဲဒါကြောင့်အာနိုကအချစ်ကိုခဏဘေးဖယ်ထားလိုက်ရရှိပါတော့အိုင်ရစ်လော့ကလည်းဘဝရည်မှန်းချက်တွေကိုပုံဖော်နိုင်ဖို့အချစ်ကိုရယူရက်တန့်လိုက်ရရှိပါတော့တကယ်ပဲအဲ့လိုလားသူတို့နှစ်ဦးရဲ့လမ်းခွဲဇလံကတော့ယာယီလားအစီလားကြော်ကြားသူတွေနဲ့ပတ်သက်ဆက်နွယ်လေးရှိတဲ့အာနိုနောက်ထပ်ထူးခြားတဲ့အချစ်ဇလံအစ်စ်တင်ဆက်သွားအောင်ပြီမလား